လူတိုင်းသိကျင်ကြမှာပါဒီနေ့မှာတော့ပြည်သူတွေကြားထဲမှာအလွန်တရာယုံကြည်အားကိုးကြတဲ့ဘေးရင်ဆရာကြီးဦးကောင်းစံလင်းရဲ့9ရက်သားသမီးများဆိုင်ရာကံကြမ္မာဟောပြောချက်တွေကိုပြန်လည်ပြီးစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်မိမိတို့အတွက်ရောမိသားစုအတွက်ပါရှေ့တိုးနောက်ဆုတ်ကြိုတင်ပြင်ဆင်နိုင်မဲ့အကျိုးရှိစေမယ့်အကြောင်းအရာတွေဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြဖို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာပထမအဦးဆုံးအနေနဲ့လက်ရှိ online ပေါ်မှာအတော်လေးကြရက်ရိုက်ပြီးလူပြောများနေတဲ့သဘာဝဘေးအန္တရာယ်အခြေအနေတွေကိုစပြောပြပါရစေဆရာကြီးရဲ့တတိပေးချက်တွေအရအခုမေလကုန်နဲ့လာမယ့်ဇွန်လအစပိုင်းကာလတွေမှာမြန်မာပြည်အောက်ပိုင်းဒေသတွေဘက်မှာမုန်တိုင်းအန္တရာယ်နဲ့မိုးသေးထန်စွာရွာသွန်းမှုတွေကြုံတွေ့ရနိုင်တယ်လို့အထူးသတိပေးထားပါတယ်။ဒါပြင်ဆရာကြီးရဲ့ကမ္ဘာချိုအသွာလာဟောကိန်းတွေအရငွေကြီးစည်းကွက်အပြောင်းလဲနဲ့ကုန်စည်နှုန်းကြက်တွေဟာလည်းဒီကာလအတွင်းမှာအတော်လေးအားကောင်းနေတာကိုတွေ့ရပါတယ်။ဒါကြောင့်စီးပွားရေးလုပ်ငန်းရှင်တွေရင်းနှီးမြှုပ်နှံသူတွေအနေနဲ့လအခုအပြောင်းကာလအတွင်းမှာငွေကြီးအလွှဲပြောင်းနဲ့ရင်းနှီးမြှုပ်နှံမှုတွေကိုအထူးသတိထားပြီးစဉ်းစားလုပ်ကိုင်ကြဖို့တိုက်တွန်းချင်ပါတယ်။ဆက်လက်ပြီး9ရက်သားသမီးများရဲ့ကံကြမ္မာကိုဆက်လက်ပြီးပြောပြသွားမှာဖြစ်ပါတယ်ခင်ဗျာ။ပထမဆုံးတနင်္ဂနွေသားသမီးများအနေနဲ့ကတော့ဒီကာလအတွင်းမှာငွေဝင်ခင်းရှိနေပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းအိမ်တွင်းရေးပူပန်မှုလေးတွေကြုံရတတ်လို့စိတ်အေးထားဖို့လိုပါလိမ့်မယ်။အလှူဒန်းလေးတွေခက်စိတ်ပြုလုပ်ပေးပါ။တနင်္လာသားသမီးများကတော့အလုပ်အကိုက်အခွင့်အလမ်းအသည့်အဆန်းတွေပေါ်ပေါက်လာပါလိမ့်မယ်။ဒါပေမဲ့စကားတစ်ခွန်းကြောင့်အမှုပတ်တတ်တဲ့ကာလမှုစကားပြောဆိုတဲ့အခါစင်ချင်တတိထားဖို့လိုပါတယ်။အင်္ဂါသားသမီးများကတော့ကျမ်းမာရေးအနေငယ်ညံ့နိုင်ပါတယ်။အထူးသဖြင့်အခုလိုရာသီဥတုအကူအပြောင်းအပူအေးမများတာမှုကြောင့်ဖြစ်တတ်တဲ့ယောဂဝေဒနာတွေကိုအထူးဂရုစိုက်ဖို့လိုပါလိမ့်မယ်။ဘူဒူသားသမီးတွေအတွက်ကတော့ခရီးဝေးသွားရခြင်းရှိနေပါတယ်။မမျှော်လင့်ပြီးမိမိကိုဝိုင်းဝန်းကူညီမဲ့မိတ်ကောင်းဆွေကောင်းတွေလည်းပေါ်လာတတ်ပါတယ်။ဂျာသပတိသားသမီးများကတော့ဒီကာလရဲ့ကံအကောင်းဆုံးနေ့နာလို့ပြောရမှာပါ။ငွေကြီးနဲ့ပတ်သက်ပြီးထူးထူးခြားခြားအဆင်ပြေလွယ်ကူမှုတွေကြုံတွေ့ရပါလိမ့်မယ်။တောက်ကြသားသမီးတွေအနေနဲ့ကတော့လူမျိုးခြားဘာသာခြားတွေနဲ့ပတ်သက်ပြီးအကျိုးစီးပွားဖြစ်ထွန်းလာပါတယ်။ဒါပေမဲ့အလုတ်ထဲမှာအတိုက်အခံအပြိုင်ဆိုင်ပြီးတော့အနေငယ်ကြုံရနိုင်ပါတယ်။နောက်ဆုံးစနေသားသမီးများကတော့စိတ်ရှုပ်စရာကိစ္စအဟောင်းပြဿနာအဟောင်းတွေပြန်ပေါ်လာတတ်ပါတယ်။စိတ်လိုက်မှန်ပါမလို့ပဲတီးခန့်ခြင်းနဲ့ပဲ EECC ကြိုးဖြတ်ဖို့အကြံပြုပါရစေခင်ဗျာ။ဒါပြင်ဆရာကြီးရဲ့တတိပိချက်အရာအခုလိုပြင်းထန်တဲ့အပူချိန်နဲ့ရာသီဥတုအပြောင်းလဲကြောင့်လောင်ချုံလာတာအပူဖြစ်တာနဲ့နေမကောင်းဖြစ်တာတွေကိုအထူးသတိထားကြဖို့လိုပါတယ်။အညက်အစိုးတွေပြေပြောက်ပြီးကံပွင့်စေမဲ့ရရအနေနဲ့ကတော့မိမိတို့ရဲ့မွေးနေ့မနက်ပိုင်းမှာဖျားစင်မှာရေအေးတက်ပေတာတောက်တော်ရေချမ်းကတ်လူပူဇော်တာမျိုးတွေပြုလုပ်ပေးပါ။ဒါကကံကြမ္မာအညက်အစိုးတွေကိုတတ်တာစေပြီးအေးချမ်းမှုကိုဆောင်ကျဉ်ပေးပါလိမ့်မယ်။ဒီကာလအတွင်းမှာ9ကနန်းနဲ့9ကနန်းတွေဟာကံကောင်းခြင်းတွေကိုယူဆောင်လာပြီးမဲ့လက်ကောင်ကနန်းတွေအဖြစ်တိုက်ဆိုင်နေတာကိုလည်းသတင်းကောင်းပါပါရစေခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။အခုတင်ဆက်ပေးခဲ့တာကတော့ဆရာကြီးဦးကောင်းစံလင်းရဲ့မေလကုန်ဇွန်လအစအတွက်ကံကြမ္မာဟောကိန်းတွေပဲဖြစ်ပါတယ်။မိမိတို့ရဲ့နေ့နံအလိုက်ကြိုတင်ပြင်ဆင်နိုင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင် like နဲ့ share လေးလုပ်ပေးခဲ့ဖို့မေတ္တာရက်ခံချင်ပါတယ်ခင်ဗျာ။နောက်ထပ်လည်းဗီဒီမက်ခတ်ဆရာကြီးများရဲ့ဟောကိန်းတွေကိုအမြဲစောင့်ကြည့်နိုင်ဖို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားဖို့မမေ့နဲ့ဦးနော်။အားလုံးပဲဘေးအန္တရာယ်အပေါင်းမှာကင်းဝေးပြီးကံကောင်းခြင်းတွေရရှိနိုင်ကြပါစေခင်ဗျာ။